ကိုယ်ရဲ့မဲနဲ့ရေရောပြီးတော့ဖေးထားတာလည်းလက်ချောင်းကြည့်ဆွဲပါမယ်လက်ချောင်းကြည့်မှာမှဖွားပြီးပုံလေးကိုဆွဲပါဖြစ်ပါတယ်ရှင်ဖွားပြီးပုံလေးဆွဲဖို့အတွက်ဒီစက်ကူကတ်ချူမှာကော်နဲ့မဲနဲ့ Chào ở tông dù bì ó, áp nẹ phì bì ó, sắp bù bò má tông ở mặt phía bài này chứ. ဟုတ်လို့တုံ့ပြန်ရပါတယ်ဆိုလို့ရှိရင်တော့ဝါးပင်ပုံလေးကိုစားပြီးတော့ဆွဲမှဖြစ်ပါတယ်ဝါးပင်ပုံဆွဲဖို့အတွက်ဒီလက်မကိုအားဖြီးပြီးတော့မှစက်ကူပုံမှတင်ပြီးတော့ဆွဲပါမယ် ပြီးသွားလို့ရှိရင်ဒီလက်မကိုပဲအသုံးပြုပြီးတော့ဝတ်စစ်နေရာလေးတွေကို ထည့်ပါမယ်။ဝတ်စလေးထည့်လို့ပြီးသွားပြီဆိုရင်တော့ဝါအရွက်လေးတွေထည့်ဖို့အတွက်ဒီရက်သေးလေးတွေကိုအသုံးပြုပြီးတော့လုပ်ပါမယ်။
ဒီဝါပေရဲ့အောက်ခြေရဲ့ဒီအမြင့်လေးတွေပေါ့နော်အဲ့ဒါလေးတွေကိုဒီလက်ငါးချောင်းလုံးနဲ့အသုံးပြုပြီးတော့ထည့်မှာဖြစ်ပါတယ် အခုဆိုလို့ရှိရင်လက်ချောင်းပကြီးနဲ့ဆွဲထားတဲ့ဝါပြင်ပုံလေးရပါပြီ။အခုလိုလက်ချောင်းပကြီးကိုဆွဲခြင်းအားဖြင့်လက်ချောင်းဒီလက်ငါးချောင်းလုံးကိုအသုံးပြုရတဲ့အတွက်လက်ချောင်းချက်သားကိုတတ်မှတ်စေပြီးတော့အနုပညာရတ္တကိုလည်းခန်းစားတက်စေပါရဲ့ရှင်။